မြောက်ရီကော်ဂရိတ်အာရှလမ်းမတိုက်ပွဲမှာချက်တင်းနဲ့စစ်ကြောင်းမှာရဲဘော်လက်ချမီကြဆုံကရင်ပြည်နယ်မြောက်ရီကော်ဂရိတ်အာရှလမ်းမတိုက်ပွဲမှာချက်တင်းနဲ့စစ်ကြောင်းမှာရဲဘော်လက်ချမီကြဆုံခဲ့ကြောင်းစစ်ကြောင်းကထုတ်ပြန်ခဲ့ပါတယ်2023ခုနှစ်ဇန်နဝါရီလ10ရက်နေ့ညပိုင်းမှာမြဝတီကော်ဂရိတ်အာရှလမ်းတနေရာမှာချက်တင်းနဲ့စစ်ကြောင်းကနေမြေရှင်းလင်းရေးဆောင်ရွက်ရာကော့နွယ်ဘက်သို့စစ်ကူတွားရောက်တဲ့တပ်မ44လက်အောက်ခံခမာယာ3နဲ့ထိတိတိုက်ပွဲဖြစ်ပွားခဲ့ခြင်းပဲဖြစ်ပါတယ်၎င်းကဲ့သို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ခြင်းကြောင့်ရဲဘော်လက်ရှမီဟာတိုက်ပွဲဝင်ကြဆုံးခဲ့ခြင်းဖြစ်ပြီးမြင့်မြတ်စွာကြဆုံးခဲ့သောရဲဘော်လက်ရှမီကိုထာဝရအမတ်ရဂုံယူနေမည်ဟုချက်တင်းနဲ့စစ်ကြောင်းကထုတ်ပြန်ထားခဲ့ပါတယ်ရဲဘော်လက်ရှမီရဲ့လူမှုကွန်ရက်စာမျက်နှာမှာတိုက်ပွဲမဖြစ်ခင်အချိန်ကအိမ်ပြန်လို့မဖြစ်ဘူးဒါပေမဲ့အိမ်ပြန်ခြင်းနဲ့ဟုစာသားကိုရေးသားခဲ့ပါသေးရဲ့ရမန်နဲ့2022ခုနှစ်ဒီဇင်ဘာလ19ရက်နေ့မှ31ရက်နေ့အတွင်းကော့ဂရိတ်အာရှလမ်းမတိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူး2ဦးအပါအဝင်48ဦးသေဆုံးခဲ့ပြီး62ဦးဒဏ်ရာရှိခဲ့ကပူပေါင်းတပ်ဖွဲ့ဝင်များဘက်က1ဦးကြဆုံးပြီး18ဦးဒဏ်ရာရရှိခဲ့ပါတယ်ထို့ပြင်ဇန်နဝါရီလ4ရက်နေ့မှာလည်းကြာရင်စိတ်ကြီးမြို့နယ်ရှိခလာယာ283ခလာယာ284ခလာယာ32တရဲများကိုပူပေါင်းတပ်ဖွဲ့များကစခန်းအတွင်းထိဝင်ရောက်တိုက်ခိုက်ခဲ့မှုကြောင့်စစ်ကောင်စီတပ်ဖွဲ့မှ45ဦးသေဆုံးပြီးနဂနီစစ်ကြောင်းမှရဲဘော်9ဦးကြဆုံးခဲ့ရပါသည်အာရှလမ်းမတိုက်ပွဲမှာကြဆုံးခဲ့ရတဲ့ချက်တင်းနဲ့စစ်ကြောင်းမှရဲဘော်လက်ရှမီဟာကျွန်တော်တို့စပူပီတီအေမြန်မာမှာအလေးနီပြူမှတ်တမ်းတင်လိုက်ရပါတယ်ရဲဘော်ရဲ့ဖေးဆက်မှုရဲဘော်ရဲ့စွန့်လွတ်အနစ်နာခံမှုတွေဟာကျွန်တော်တို့နဲ့အတူဒီຫນွေဦးတော်လိုင်းသမိုင်းကဘယ်တော့မှမေ့သွားမီမဟုတ်ပါရဲဘော်ကောက်ရံသူကလေးလာပါစေ